ลูดาเนี่ยบอกว่ายิ้มยาอบายงาอมียาติเดียรอพี่ตัวเองเดียรอเยอมีกาลูดาเนี่ยบอกว่ายิ้มยาอะไรเดียรอกูยันเนี่ยช่วยเอาลาจาเลยอารมณ์ตัวดูรอเส้นบริดาบ้องดูรอกาวนู่อ่ะหอบโยยัดตาติงจับบีมาพี่บาร์เลยถ้าจะเดียรอกูมาหัวใจมี ยารานามยาตุมารุอาชิโคจายาอ๋อเลงาเลมยาสุปีเรกาทุดุราเซมยากาตุงกาวสีไลบิโรสุจายาอ๋อปุตตะกงยีเสมาดียงจีมยานุเลสงโม Sikho Bha'i Phyam Hoda Kong Yin Say Mahdi Yong Jim Yano Lesso Mo Sikho Bha'i Phyam Dhamma Gongyi Semadhi Yongji Myano Lasso Mo Sikho Bha'i Phyam Dhamma Gongyi Semadhi Yongji Myano Lasso Mo Sikho Bha'i Phyam Semadhi Yongji Myano Lasso Mo Sikho Bha'i Phyam Dhamma Gongyi Semadhi Yongji Myano Lasso Mo Sikho Bha'i Phyam เกียรตินามยะตุมาโกสิกขุบีระนาอุเซโนยะหอบโยบยาตะตินจามุโกสัตตินจะบาสุเตียรอเยอมีกะเจตัยบาระเลลูดาเนี่ยบวะเยมยาอบายงาอมียะเดเตียรออริเตียกองซีเยอ่องมาโดตุรอเซโนอาปะนะเจลอหอบโยบยาตะตินจาเปมะเลลุโซยิง Subhaṁ chaukche dhimbhime vannachya. Erariga palebhyoyen nambadde mitāzu ye bāye. Nau nambandega jīvā dhūtta ye bārele. Nau nambadunga amye ayu mangan ye bārele. Nau nambar liga sita piusin ye barele. Nau nambar ngaga kudu ya ye barele. Nama chaukaro payasin ye soma owara barele. Payasin ye soma owara alung bauyen banache. Eri chaukche ku yaninya chwayau la jare. Alung da durazin berita, abang durakau nu, ah, hobio, piada, tinjabi, mabje bare,
တို့သူတော်စင်များတရားတော်များကိုနာကြွင့်ရတဲ့ခိုက်တံကိုနာလိုက်တဲ့တရားကိုတိအောင်တက်အောင်နားလည်အောင်နားရမယ်တဲ့ဘယ်လိုနားရမယ်အဲကြာကြာနာနာအာယုန်လေးစိုက်ပြီးတော့တရားကိုတိအောင်နားပြီးတော့ပြီးသွားရင်ကိုဘဝတွေကိုနာထားတဲ့တရားလေးတွေ ချက်ပြီးတော့လက်တွေ့ကျင့်သုံးဖို့မလိုဘူးလားလို့ကအဲအဲ့ဒါမျိုးလေးကျင့်သုံးပြီးမယ်ဆိုရင်တို့သူတော်စင်များဖျားကိုးဝေရတာလေကိုပြီးတော့အဓိပ္ပာယ်ရှိလိမ့်မယ်ပေါ့ဩဖျားရှင်ကိုရောမြတ်ကဒီလိုအချက်တွေဟောထားတာရှိတာပဲလို့တို့သူတော်စင်များသိရပြီးတော့လက်တွေ့ကျင့်သုံးရင်ကိုယ်အတွက်လည်းအကျိုးတူမရနိုင်ဘူးလားရနိုင်တယ် အဲအဲ့ဒါကြောင့်မို့ဒီနေ့တို့သူတော်စင်တို့စီကိုဟောပေးမယ်တရားကလူသားနဲ့ဘဝအေးမြာအပိုင်းဘယ်လောက်တယ်လဲ၅မနေ့ညကတော့ဦးဇင်းတို့အပိုင်း၄အဲဟောခဲ့ကြအပိုင်း၄ကဘယ်မှာဟောတာတော့ဆိုတော့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမှာဟောခဲ့ကြတယ်ဘယ်မှာဟောခဲ့တာတို့သူတော်စင်များနောင်ချိုက ဒီကနေ့ပြင်ဦးလွင်ပြင်ဦးလွင်ကနေဟိုဘက်ဆင်းသွားတော့နောင်ချိုရှိတယ်နော်အဲအဲ့ဒီနောင်ချိုမှာဟောခဲ့ကြတယ်နောင်ချိုတရားပွဲဆိုတော့တရားပွဲတွေကတို့သူတော်စင်များစပြီးတော့အခုပိတ်နေကြတယ်နော်ပိတ်နေတာဆိုတော့မြို့ပေါ်မှာလည်းပဲတရားပွဲအခုစပြီးတော့ပိတ်လာကြတယ်အဲဒီဗိုင်းရပ်စ်တွေနဲ့ပတ်သက်ပြီးတော့ကိုရိုနာဗိုင်းရပ်စ်ကလည်းပဲနာမည်ကလည်းကြီးကူးစက်တာကလည်းပဲမြန်တဲ့အတွက်ကြောင့် တော်တော်များများပွဲလန်းသဘင်နေနဲ့ပတ်သက်လို့မြို့ပေါ်တွေမှာတော့တော်တော်ကိုပိတ်ကုန်ကြတာရှိတယ်။မနေ့ကလည်းပဲအဲ့ဒါတရားပွဲကဖြစ်မလို့ဖြစ်မှာလားမဖြစ်ဘူးလားအဲ့ဒါမျိုးဖြစ်ပြီးတော့နောက်ပိုင်းရှင်မရတပည့်တော်တို့ကတော့ကြေးရွာမှာကျင်းပတာမှုအလူပွဲလည်းဖြစ်နေတဲ့အတွက်ကြောင့်အဲတပည့်တော်တို့ကတော့ဖြစ်ပါတယ်ဗျာဆိုအဲ့လို့ဆိုတော့ဒီနေ့ကတော့ဖြစ်မယ်မထင်ဘူးဆိုပြီးတော့တို့သူ
ဖြစ်ပါတယ်ဖုရားဆိုအဲ့ဒါနဲ့တို့သူတော်စင်တို့စီဒါတရားကဟောဖြစ်ကြတယ်နော်အဲမနေ့ကတော့အပိုင်းလေးပေါ့အပိုင်းဘယ်လောက်လဲလေဒီနေ့တို့သူတော်စင်တို့စီကပါလဲအပိုင်း၅တရားကတော့ခေါင်းစည်းကလည်းအတူတူပဲဒီပြောပြတဲ့အချက်လက်တွေကလည်းဒီထဲမှာအဲ့ဒီမိသားစုလေးတည်ငြိမ်ဖို့ငြိမ်းချမ်းဖို့ကြီးပွားဖို့တိုးတက်ဖို့မလိုဘူးလားလို့ရ အဲ့ဒါမျိုးဒုသူရောဇင်မြတ်ဖြစ်ဖို့ဆိုရင်ဘုရားဟောထားတဲ့တရားလေးပါးလိုက်နာကျင့်သုံးဖို့မနေ့ညကပြောခဲ့တာဘယ်နှစ်ပါးလေးပါးအဲမနေ့ညကပြောခဲ့တာကအဲ့ဒီလေးပါးကတရားယေတိလယေစာကယေပညာယေပြောကြည့်ပါတရားယေတိလယေစာကယေပညာယေဒါမနေ့ညကတရားဒုသူရောဇင်မြတ် ไล่หมอฤาไล่ล้วนไปถ่าราชื่อแต่ด้วยจ้ะไล่ล้วนไปถ่าราชื่อเนาะนาจ้าเลยอ่ะเอดีอัจฉะเล็ดนี้เนี่ยปะทะไปแล้วข้องซีก็ดาอเท่ๆก็เปาะปะได้อัจฉะเล็ดก็ไม่ดูปะเนาะเอดีนี้ดุตุรเซนลุซีโหจ้ะรอมิตาสุยีเนี่ยปะทะไปแล้วมิตาสุลีเยลุภွေซีท้ายดุตุรเซนเปียดาอภွေซีลีติยะผิดแต่ด้วยจ้ะ အဲ့ဒီမိသားစုလေးကိုစီမံအုပ်ချုပ်တဲ့ပုဂ္ဂိုလ်ကလည်းပဲကြကြနာနာအုပ်ချုပ်နိုင်ဖို့အောက်မှာနေကြတဲ့သာသမီကလည်းပဲမိဘစကားကိုနားထောင်ပြီးတော့နေဖို့စီစီယုံယုံလေးနဲ့မိသားစုလေးညီညီညွတ်ညွတ်လေးနဲ့နေဖို့မလိုဘူးလားလို့တဲ့ဒုသူရောဇင်မြတ်မိသားစုကြီးကအစဉ်ပြေဖို့လိုတယ်ပေါ့မိသားစုကြီးတွေအစဉ်မပြေတော့ရင်အဲ့ဒီမိသားစုဟာဘယ်လောက်ပဲစီးပွားရေးကလုံနိုင်လုံနိုင်ပျော်စရာကောင်းသေ
ဖြစ်တဲ့ပုဂ္ဂိုလ်ကလည်းထင်ရဆိုင်နေမိသားစုကိုဘာမှပြောတာဆိုတာမရှိအဲဇနီးမယားဖြစ်တဲ့ပုဂ္ဂိုလ်ကလည်းသူထင်ရသူလို့တယ်အဲမိသားစုကိုပြန်ပြီးတော့ကြည်တာမရှိဒါသမီးဆိုရင်လည်းပဲဆုံးမတာကိုလက်မခံအဲ့ဒါမျိုးဖြစ်နေတယ်မိသားစုဟာဖယိုဖယဲဖြစ်နေတယ်မိသားစုဟာတို့သူတော်စင်မယား Belu we chini kaune pio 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 shwin we nyin jam we shi de la.
ไม่ใช่หรอกกูไอ้เรามีมิตรสุรีไม่ใช่ยาเลยเอาแล้วดิมิตรสุรีกูดูดูเราจะมีอะไรทายยาเลยข้าจารอมิตรสุรีอเมียวมิวด้วยเลยไหมชอบมิตรสุรีกาลันยองเปียวนี่จ้าละป้าเปียวนี่ละลันยองเปียวนี่จ้าลันยองเปียวนี่เลยสุรีลันก็อากงูเปียวมิตรสุรีกูเปิลูอุสังเมสุราเลยเปียว เบลูของสองปีรอจีวาอ่อนดงเมสุราเลี้ยเปล่ากูได้แต่มีลิสิลายเบลูซีมันขังเว็บีรอชีอีกูตัวเมสุราเลี้ยลันยองเปล่านี่เลยมีตาสุริมีสิวละใช่เอรำอยู่มีตาสุกูตัวปีรอจีลายเองแต่เนี่ยลาเลยเวดูยิ่งแต่เนี่ยลาเลยเวดูยิ่งปารีเวดูแต่ลาเลยเปล่าเองแต่ยูเอจีลาเวดูแต่เด็กเจเนไปมาทุรุชาจะบาสูบามาไม่สิว เอ้ดูเยี่ยมยุติเด็กกูตัวบีรอจีไลน์เลยมีบ้ากันลำเปล่าดอกตาดมีว่าลำเปล่าดาริมีสิวละสิเลยเอรำอยู่เลยดูดูรอเซมยาไม่ใช่พูดลูราบ่เอ้ลูกอายุมันนี่เรศุรากาคุณจะมีตาสุเรนี่ระหอยละมาหอบุเอ้เยี่ยวมันนี่ยังเลยเว้กูเสียจีเลยสิบก้าเองสิเลยนับไปเลยเองสิเลยดาวไม่มีเอาไปเลยเองสิจารอ ตัวว่าเนี่ยดูกูว่าเนี่ยกูจีว่าอ่อนดูได้อ่อนเอาเมียอ่อนดูดูรอเซมยายงกันบีรอดูรบากูมีไล่ผู้ดูเรบ่มีเย็นน่ามาจันนี่แกเลยไหมบาร์เลยไม่มีเย็นน่ามาจันนี่แกเลยสิบวันยี่จันนี่แกวิสุยจันเนี่ยไปนี่ก็กงจันนี่แกละดูดูรอเซมยาลูมุยรีเลยเวดูรบาลูกูมาลูนายน้อน้าบาดายรีเนี่ยบาดาบีรอดูรบาลูกูมาลูนายน้อ เอ๊ะอะไรจะมูลันยองเปล่าหนีเลยมิตาสุไม่ใช่ผู้รู้ตลอดมาเลยล่ะรู้อะไรเอ๊ะอะไรจะมูผู้ใดสับปีริมาพยายามลันยองทาราดีกาทุกทุกเรื่องมีอะไรชูเทนีรากาพยายามหัวลูกโยไลย์เนี่ยนี่เป็นยาอีสันเดียมาเดียปูเดียยาอีริจีเร่พยายามลันยองทาราลูเทงองเทนเดเดเด็กเรื่องอะไร สันเดียมาเดียปูเดียนิบันเดียยาอีริกูลันยองทาราพิจัดลูเพราะว่ามันนี่เดทไทน์เดอเอาเส้นดังสีเดบลูดารีพี่เอาพยายามลันยองทารารีมีสิวละสิเอ็งเอรารีกูเลยดูดูรอเซมยาไม่ได้บุลูเรบ่คูดีมามีตาสุเนปัตตาบีโรอะไรมีตาสุเลโกเอซีซียงยงเนดูดูรอเซมยาสนิทเจียลีเนจัดดีสีสีตัวเจเนสุย เดียลีวาไลน่าจันโดมาเดียปนนาบาลีวาไลน่าจันโดมาเมอะไรเดียลีวากูมิตาสุเองอารมณ์มาไลน่าจันโดมูดูเรลิ้นยาวจับเสด็จบุกุเลเอ้ของสองนี่เรลิ้นยาวจ้ากันเลไลน่าจันโดมูสนิมยากันเลไลน่าจันโดมูตาดมีลีริกันเลไลน่าจันโดมูมาลูละลูเรอะไรเดียลีวากาบาลีเลดูเปล่าเนี่ยนั่นเป็นเด็กกา พิชเชนเนสันดาสีอาเมย์ย่อจีวาพิชเชนเนสันดาสีอาทุกทุกโรเซมยาไอ้น้องจ้าทาราพิเดียร์ด้วยจ้าบาพิชเชนอะไรเปรูไอ้น้องเชมิโอริพิชเชนอะไรเปรูมีตาสุมิโอพิชเชนอะไรกูมุ่ยจ้าเรดาดมีส่วนเลยเวเปรูดาดมีมิโอริพิเศษเจนอะไรทุกทุกโรเซนโลมาพิชเชนเนสันดาสีบุรุดละมันเลวละเลวอะไร ภาษาหน้ามันไม่ใช่ภาษามันพิจารณาดีจ้าเร่เข้าดมละเอ๊ะอะไรจะมุกของสาวนี่เร่ทุกทุกโรเซมีอ่ะมีบ้านนับบ้ากันเลยเปรูมีตาสุลีพิชเชนเนสุราเขาเนี่ยมาเทท้าบีรอทุกทุกโรเซมีอ่ะอะไรบ้านไหนกูอยากอ่อนแล้วบุรุดละมันเลวละเลวะตอนที่มีพิจารณาเร่บุกุสุยเลยเว้ยยินยาดีเนี่ยอยู่มากูนี่นี่ยัยงาบุมีบารีกับปั้มบูทาร์เร่ มีบารีกาจ้องท่าท่าเร่ที่เชียงมังอาด้วยคนยี่กองซูเม่เจ้าเจ้านั้นน่ะสาวุตเตอองเดมเม่ทุกจุดเนี่ยเจ้าหน้าที่อยากพี่อองลูเม่ทุกทุกโรเซนูเขาเนี่ยมาเทบุรุดละมันเลวละเลวะเอ๊ะเอรำอยู่ตาดมีพี่เด็บบุกุวาเลยพี่เชนเนสันนาสีอาภาษาหน้าริทามเล่ตาดมีพี่เด็บบุกุสุยทุกทุกโรเซมีอาเสียวนี้พี่เชนละเอ็นยี่นี้อาพี่เชนละ ไอ้ดีเนี่ยพัฒน์เด็ดนิพยานเนี่ยพัฒน์เด็ดพยานเสียมพิจิตรนั่นละเปรูการนำยูมาคุปชิจิตรนั่นเลยกูเขาเนี่ยมาเงี้ยกระเรกะปัญญาทาวุรุดละมันเลวละเลวอะไรเด้
ကိုယ့်ရဲ့မိသားစုလေးကိုကြီးပွားတဲ့မိသားစုစီကံရှိတဲ့မိသားစုငြိမ်းချမ်းတဲ့မိသားစုတုတ်တတ်တဲ့မိသားစုလေးဖြစ်အောင်အတို့ဘယ်လိုသွားမလဲဆိုပြီးတော့ဆန္ဒလေးရှိကြဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒီဆန္ဒမရှိရင်အဲ့ဒီမိသားစုကလမ်းပြောင်းနေတဲ့မိသားစုတဲ့ဘာပြောင်းနေတာလမ်းပြောင်းနေတဲ့မိသားစုဘာလို့ ਆ မလဲမသိဘူးဘယ်လိုလုပ်မယ်ဆိုတာလည်းမသိဘူးအဲ့ဒါမျိုးဖြစ်ကုန်တယ်အဲ့ဒါကြောင့်ဗုဒ္ဓရဲ့စာပေမှာနံပါတ်၄ကဖြစ်ခြင်းနဲ့ဆန္ဒရှိရမယ်ပါရှိရမယ်နောက်နံပါတ်၄ကကြတော့ကြိုးစားအားထုတ်မှုရှိရမယ်ပြောကြည့်ပါကြိုးစားအားထုတ်မှုရှိရအဲဒုသူတော်စင်များကုမိသားစုလေးအတွက်ကြိုးစားအားထုတ်မှုအကုန်လုံးကရှိဖို့လိုတယ်လင်းယောက်ျားတစ်ယောက်တည်းလှုပ်တာကိုနောက်ကမိသားစုကထိုင်စားနေတာမျိုး
ကျွေးရဲအချိန်နေအခါတွေကောင်းတော့မှာမိသားစုလေးဖြစ်လာရင်တင်းယောက်ျားကရှာဖွေတယ်လို့အဲဇနီးမယားဖြစ်တဲ့ပုဂ္ဂိုလ်ကလည်းကိုတက်နိုင်သမျှနဲ့အဲအလုလုပ်ဖို့လိုတယ်တာသမီးလေးတွေကလည်းကိုမိသားစုအတွက်တက်နိုင်သမျှဝိုင်းဝန်းပြီးတော့ကုညီကြဖို့အားပေးကြဖို့လိုသလားမလိုဘူးလားလိုတယ်ရေဆွဲနိုင်ရင်ဆွဲပေးမယ်ဝတ်လျှော်နိုင်ရင်လျှော်ပေးမယ် တို့သူရောစင်မြဝိုင်းဝန်းပြီးတော့ချက်ပြုတ်နိုင်ဝိုင်းဝန်းပြီးတော့ချက်ပြုတ်ပေးဖို့မလိုဘူးလားလိုတယ်အဲအဲ့ဒါကြောင့်မို့မိသားစုလေးတစုတာတာရာရာဖြစ်ဖို့ဆိုရင်အဲ့ဒီကြိုးစားအားထုတ်ဖို့ပါတမိသားစုလုံးကြိုးစားဖို့လိုသလားမလိုဘူးလားလိုတယ်တယောက်တည်းလုံလို့ရရဲ့လားမရဘူးနေတာကမိသားစုနေပြီတယောက်တည်းလုပ်ငန်းလုပ်ပြီကျန်တာကထိုင်နေတယ်ဆိုရင်ဘယ်လိုမှကြီးပွားဖို့တိုးတက်ဖို့မလွယ်ဘူး
sanda siyame, juza atomu siyame, yojiwa. Pichene sanda siyame, juza atomu siyame. No number dunga jaro, sida jangkanyame, yojiwa. Sida jangkanya, doduro zemya midazu nene yonya kanyare baima. Akakere sura, jounai mula, jounai ne. Linyau jampi de bogo dole kakere shinaine, zani meya male kakere jounaine, tadami pse de bogo male, tulau de lungane padalu, kakere mi jounai mula, jounaine, era miu kakene jounlawi solusi, pa shia male le, seida jankai mu shia me, pa jankai ya, seida jankai mu shia, taha lokara me, taha lurain jounyare kisa be. Ngadi yau te jau ni ramu loka da alu jau ni rabe do duro zemia na le biro eri akakego seida jang kai mune aumi aum jo piapu lo da lama le ula lo ade akake jau nai na lem yau mesui pelo ngama do duro zemia tiri yau yau aumi mu lo yela ma lo e wubo era jau mu akake sura tada na wona bawa ne poni weni le akake sura shire. Dodo do zendo luda bawa nende le kakere mishi ula era jangu kakere jong lawi solusi sida jang kai mu abjine lo lo po lo bare te ure te yau te mu te mi dazu lo nga jang kai mu lo dalam le ula lo ade era jangu pana baya tong baya pichene sana siame joza atomu siame sida jang kai yame. Now number 4 ga jaro susan sinyin dat de pinya shi ya me pyo ji ba susan sinyin dat de pinya shi ya e susan sinyin dat de pinya lo da la ma lo la lo wa do tu ro sin mya pinya tin ne so ra sin za dat ao twi kho dat ao a ma ne a man ko kwe kwe cha cha na le dat ao pinya re ko tin ya a ra jaw mo pinya tin yin Weya yi jire be kaune ma te ta biro, toro miya miya ga do duro ze miya, pinya ma te chemu, weya je nyara, parele, pinya ma te chemu, weya je nyara, damiuri ma miya ula, nyara, e do duro ze miya ara lue choni re lame, era jang loka ma ni, weya ong ji wien, noka pinya le pabu, do dala ma le ula, le ure, e lo zoro weya ma pinya te la zoro, di lo mo hobu. ဒုဒုရောဇေမြဘာဘွဲမှာမရပဲနဲ့ပညာတတ်နေသူတွေမရှိဘူးလားရှိကိုလှုပ်တဲ့လုပ်ငန်းကိုပြီးပြင်းပြင်းဖြစ်ရဥပမာရက်ကန်းခတ်သလား
ပြောသူတော်စင်များကျွမ်းကျင်မှုလိုတာပေါ့ဟုတ်တော့မဟုတ်လားသူတို့ဘာကြနေတဲ့စံကိုကိုယ်လည်းလိုက်ပြီးတော့ကဲတနေ့ကိုဘယ်နှကွင်းကြလဲကိုယ်လည်းလိုက်ပြီးတော့ဒီအကွင်းကြီးတိုင်းကြတာတော်နေတဲ့ပုဂ္ဂိုလ်ပဲဟုတ်တော့မဟုတ်လားဘယ်လုပ်ငန်းမဲ့ဖြစ်ဖြစ်ထုံနေထဲတဲ့လုပ်ငန်းမဲ့ဖြစ်ဖြစ်စိုက်ပျိုးရေးလုပ်ငန်းမဲ့ဖြစ်ဖြစ်ဘယ်လုပ်ငန်းမဲ့လုပ်လို့တို့သ
Yojiwa. Susan de senyen de bienya siya. Ideo de si nilu mitazu mama ya. Demi tazu lunga senyen yang sibu doda lama leula. Lure. Ideo de yoga nibiro mitazu de ma. Mesin majene luda de bogo de yoga ni. Eri mitazu hale menyenjang naimu. Tu piatana lai pisin yarane piatana tong chau tong de dam siula. Sire. Era jamu demi tazu lunga lenyau jaga le. Takugo longan lodo mesura, lode malode Susan senyaya. Seni meyagale, duruwe lode malode Susan senyaya. Tanda milire gale, duruwe lode malode Susan senyemu, loda lama leula, leure. Era jamu, demi tazu lo, semyemyene, pawago yadi jamesu, didiya liwa lakain tawa, teya panapa, liwa, pichene sanda siyame. Juzah atau mu siyame, seda jangkai mu siyame, Susan senyenda de bianya siyame, dia benapa? Buddha ye dhamma sura, nayu ne kisah bima dawu, nara di pertama sen, nayu jendi tenyu jen, yo jiwa, nayu jendi tenyu jen, sabego tenyu ra, pago tenyu ra, sabego tenyu ra. Pada iya semua tarik sabego tenyu ra tenyu bidwa lu sih palu polu le ledwe cendau molu re palu le ledwe cendau molu re ledwe malu demya dodurwa demya ku dia narau we cici po dia we si re lu ti lai da pertama adi hari ti yo ne biya lah ma biu dia we doa ume soi nauta ta biro no Susan senye mulu wa banana i dia ho male. Tamure mesti ula, sih. Peniya mahora le, pefuni ho male, nauta di mesti ula, sih. Ellau ne bivi lazo, ma bivu. Naja bivuai, dodo roze mian, nauta senga, cebiro aga, ledwe cendawaare, paine mesti ula. Ledwe lodo ma lodo wa, tiro tiro, ma lawu soin, dini ya yau ya la, ma yau. Era jau teya gale, ti biro, ma cendawian lewe, teya teya gale, suam ma biabu, era jau. Aswan biaya bosui, ledui cendol mu meluula, lewade. Era jamu, mitazu jine pada biro, mitazu lego. Semyemyene, nyenyen cianya ti sauchen. Hari dia liva, madatabu meluula, lewre. Ken nautaku garo, jibwa dudai, payi. Jibwa dudai, loka mani, jibwa dudai gale, jim jiula, ye jir. Dua-dua jenno jiwa dua-dua lama, kalau cene lengan liriku lulu ya. Nau kubawa nitai muli liriku le, sendam mian lulu ya. Kuda demi liriku le, semian bejeng lusi. Jiwa dua-dua pun lula po, melula, lule. Upama apa yang jien, kubawa gue, kubian cici po. Seven lima masih le bogoa, cijen dua ya ma dijara po. Hoda mula, eluzro cijen dua ya le bogo ne seven si le lulu, juga cianale. Seven si le bogo ga, dua-dua zaman ni, ni yang naik na po, cijen siapa le bogo, toka yang naik na. Kau seven le si le bogo ni, sange si le tu naik la. Ari sange le si le sura, mida tu majiwa madu depan ni, wen naik la. Ma wen naik mu, era le wen thai. Oh, lolo gugu dua-dua zaman ni, ani ye kengen si me solusi. Miah, ini dua-dua zaman tu, tadaya miah ula. Ya, nebuji le magua dua ya le thai. Lansiau ni lusi, nipuri mida ni, nafsa dua piat nari, miayuwe, sengeli ni tuan ini nesuin, bawa hatoro cangga. Dabi me dodo roze miah, eri sengeli ni kane suin, tu deh lah, maduro, donjo mule maduro, ada aniye jengle kuawa, hoda mula, dodo roze miah kawo matain lai deh bobo jaro, tugu ti deh sura, toro nero mati nai no. No, di sengen itu ada soalnya, no, ku mat, ku gua wendai, tembiro, agak gua masih ro, tenti dua ram siula, sih,
Elu suro, eri kali we nai ne sura le, ma jiwa we we lu ya yela, ma ya, era jambu, jiwa mu tuta mu, be ni ya mani ni, be yua mani ni, be miu mani ni, be nai nga mani ni, ye ma jiula, ye ji, jiwa tuta la ma da, chane bai ni wu, a kong nyi ten jiwa, do du ro zen lu ye, no, ni tai mu bo wa go, nyi ten jiwa, jiwa ma ya, sa bong ta bong go, nyi nyi nala, jiwa ma ya. ตันตมิฤดูอเส้นเนี่ยไปจนล่ะជីบัวมายะเอ้อเจ้าหมดជីบัวอ๋อตลอดเส้นเนี่ยบวชเอาชาวล้ําหมดไม่รู้ล่ะไอ้ជីบัวอ๋อลงจ๋าเลยสุดแล้วใบงาเลยเฉยนี้อยวยฤจำมายฤยีจิเด้บาฤยีจิล่ะเฉยนี้อยวยฤจำมายฤยีไม่จิหูล่ะยีจิเด้โดตลอดเส้นเนี่ยกูลงนี่แหละโรงงานฤนี่เนี่ยปะทะไปแล้วไอ้โรงงานฤนี่บวชมาเปียวนี่บ่ไม่รู้ล่ะรู้เด้ ပြောနေပြီးတော့ကုလုံငန်းလေးနဲ့ကိုတက်တက်ကြွားကြွားနဲ့လုပ်ငန်းလုပ်မယ်အဲတို့သူတော်စင်များရလာတာလေးတွေကိုလည်းစီးစနစ်တကြနဲ့စုစည်းမယ်အဲ့ဒါမျိုးလေးလုပ်ပြီးတော့တနေ့နဲ့တနေ့မတူတဲ့ကိုဖြစ်အောင်မတူတဲ့မိသားစုလေးဖြစ်အောင်တို့သူတော်စင်များရှောက်လန်းဖို့မလိုဘူးလားလို့လေအဲ့ဒါကြောင့်မို့ဒီလိုជីဘွားအောင်တို့တက်အောင်ရှောက်လန်းကြတဲ့အပိုင်းမှာလူသားတွေကိုဒုက္ခပေးတတ်တဲ့တရားတွေရှိတယ်တို့
ပါအဲ့ဒီ6ပါးဟာလူတယောက်ကိုပဲဖြစ်ဖြစ်မိသားစုကိုပဲဖြစ်ဖြစ်အဖွဲ့အစည်းကိုပဲဖြစ်ဖြစ်မကြည်ဘွားအောင်မတို့တတ်အောင်အဟံဒါတွေလုပ်တယ်အဲ့ဒီတရားတွေတို့တို့ရောစင်များမှတ်သားထားဖို့လိုတာပေါ့အဲ့ဒါဘာတွေလဲပြောရင်နံပါတ်1ကပြင်းရည်ခြင်းဘာဖြစ်ခြင်းပြင်းရည်တို့တို့ရောစင်များကြည်ဘွားနိုင်ရဲ့လားမကြည်ဘွားနိုင်ဘူးအဲ့ဒါကြောင့်မို့အချိန်နဲ့မဖြုံးဖို့လိုတာပေါ့ဒ
ตัวตัวเราเสียเมียกูลงงานกูลงเดะขาจารอเลยมาบีบเย็นเนาะเป็นลงงานลงดีพงลีกะปานีรับเชิดเดะด้วยจังดีแบบไปอายุงานยาวนี่หรอกูลงเดะลงงานกูมาบีบเย็นเนาะตัวตัวเราเสียเมียจะพี่เป็นเนี่ยตู้ที่กูที่ที่กูนำเสียวละเสียกูเส้นดูเนาะเจ้าเนี่ยมาเจ้าสาวตาเลยลงงานเสียนเด็กกูสวยเนี่ยระเบียดนาลีเด็กกูเด็ดอ่ะพอเด็ดดูสิโรตู้สีมาลาบีโรเนาะลงเดะ ปกุกะญาวัยนี่มาไอ้เฉิงก็ไม่ไอ้เด็กขาจ้ะรอมันน่ะขึ้นเล่นเนี่ยค่ะลุเส้นมีสุดเลยค่ะดูว่าไอ้เฉิงมุดดูเพี้ยนนี่ล่ะตัวนายยาละก็สักกูนายยาละสุดปุ่มมาส่วนอะไรเนี่ยวุลันลันบีโรตันตะคุณเนี่ยลันลันทัวร์เอลูว่าอะไรไอ้เฉิงมุดดูว่าเล็บเพี้ยนนี่ตีดียาก็เล็บยาวนี่ก็อะไรวุลันเนี่ยตัวบีโรทัวร์เล่นเนี่ยทัวร์ไรเด็กขาจ้ะรอเทเรมาสวยตัวบีโรปีนี้เนี่ยสวยละสุด เทเรดีสวยบีโร่เล็กกว่าแต่พักก็ด่าเส้นเนี่ยกงพิจารณาอ่ะกุ้งเว้นเนี่ยกงพิจารณาบีโร่แต่เราเล่ายาวตัวมาเลยโน่นนบีลูรีก็ระดุยระเอ้ดุยรีก็เลยเวดอาโก้ทัวบีโร่กุ้งเว้นเนี่ยกงพิจารณาบีโร่จ้าตัวตัวเราเสียมีตู้ตัวเลยมะกาวลงงานเสียนตัวเลยกาวนี่ละมะกาวโน่เอร่าเจ้ามูคิดเท่ามันนี่เลยพวกกูอ่ะคิดเนี่ยรอแล้วเลี้ยงยี่รีรอเสีย ถ้าพี่แม่ลงอาจารย์ไอ้เราจีเรไล่ตัวเองเจ้าเนี่ยลงงานเนี่ยคงที่ไกลกว่านั้นสิวละสิเอ้กูดีมาจีไล่อะไรตัวนี้ยาวไปมาพงเนี่ยตรงนี้เลยโดนเนี่ยมาเอ้ยลงงานเราเด็กขาจะรู้ว่าเอ้ยก็มาว่าพี่บีโร่อะไรที่ไกลตัวบีโร่จะต้องเอาโดนเนี่ยมาบีบพี่จะรอดูตัวเราเสียมีอะไรจังยูไซฟูดูตัวเราไม่รู้ละอะไรบดีมาเชนี่พี่งดาลูกชิ มาดูเนี่ยผมบอกดูเชนเนี่ยกันแต่เนี่ยดูตัวเสียมีตัวมูรูรับบอกกูเส้นอุปนิบวารีมาเลยเว้ยไอ้ผมเนี่ยเว้ยพี่จะน่าด่านี่ละเว้ยดูตัวเสียมีกูเส้นอุปสัตย์ในดีสุดกูบีโร่ยี่จีตัวรับบอกเนาะสัตย์ในดีมากูเป็นยาเยลีดีจ้าจ้าละรำสิวละจะพี่เป็นเนี่ยจ้าเส้นละรำมันเนี่ยเทียนี่อะไรสิกูเส้นเจ้ามาสุยดังอารันดีกับตั้มมาทาราสิเอาจิวรังกูยังลีดีปัตมารันดูดีอารัน อะไรกูเองเลยดิส่วนตัวอย่างกับปูอะไรดิเงี้ยเวสีดีนะสิโรที่อดังเลยดิส่วนก็ยูทไซกูทับอีกลงว่าพงมาไกลนะพงด้วยร้านเนี่ยด้วยเนี่ยดังบีโรอะไรพงโอยูยูรับบีโรเต็งดับบีโรแต่เนี่ยจะยัดเนี่ยบีบีสูมาพี่ยังบีโรปีรามิวแต่ขาดเลยเจ้าหน้าดีบีโรนี่เท่าดามิวเอรามิวเรนเนี่ยเยี่ยยูอะไรสิอดังจีตัวเรอดังมาจารอเนาะตามนี้จะเส้นกูยาวตัวจารอปูกูจารอ
ตัวตุรเซมยาตะบัดนี่มาอุบงนี่ตะแยสัมมุเวผีปี้ตัวยินญาตินี่4นาทีกันนี่เอเซนาทีที่เนาะอะไรไกลงวินอยู่ทาบีปี้ยินเสียฤาษีมาอกงเปียนอัดทาบีรอตะบัดนี่มาไอ้เฉิงหลอกเปตรงไกลทาบีรอตรอกูตัวตุรเซมยาเลวอ่ะไอ้เราမျိုးนี้เลวไปโลดาปัญญายีฤาษีมาอ๋อเมียนมุอะยินนึกก็ส่วนอุเซนจองอ่ะ 350 အောင်ညာနဲ့60ရှိတယ်เนาะစမ္မုဝဲအောင်ညာလာနေ့ရ50အောင်ညာအဲဒါကြောင့်မို့အောင်မြင်မှုအားလေးတွေအဲ့ဒါမျိုးလေးကြာမသွားရလေတော့တော်တော်ကိုတို့တို့ရောစင်များခယူးစိုက်ကြရလာရှိအဲ့ဒါကြောင့်မို့ဒါဥစဉ်တို့ဘုန်းကြီးလောကကိုပြောပြတာလူလောကမှာလည်းပဲဒီဖုံးပြဒနာတက်နေတာတွေအများကြီးမတွေ့ရဘူးလားတွေ့ရအဲအဲ့ဒါကြောင့်မို့အဲမသုံးရမကံရဘူးမဟုတ်ဘူးပေါ့အဲ့ဒါနဲ့တင်တလဲလဲဖြစ်ပြီးတော့အလု
sih. Dodo lo sih mian. Asun tua dua rapi deh dua jang. Suju macam naik mula. Jauh naik ne. Era jang nausa dua ri. Si lebo. Era jang mu. Lupa wagu macam jiwa macam duda si le. Tiada mana. Nampak deka. Biayi jen. Babi jen. Biayi jen. Lupa pih pih. Puni yang me pih pih. Biayi jen u. Xiao mu. Malu la. Lu le. Era jang mu. Biayi jen. Bawa ha. Macam jiwa macam duda dohu. Nau nampak neka jero. Mimi yo yo ni tanya, barale. Mimi yo yo ni tanya, kubu wagu kubian biro, non tadi matami ro. Bawa gu tadi matami deh buku ale, jiwa bu luai ya lah, luai. Amiran kubu gu tadi tani gu luai, ngah ada belau ya bila, ngah bari lo bi bila, ngah bawa dua amakannya ya, ngah bari lo bi bila, ten ten nebinya, bari da bi bila. Ngacrau bo mangga ya di biro bawa gu, kalau show naik mila, gugu gu, amiran gakapu melula, eh amiran gakapu lule, bawa ma mibane dadami surale, kenapa? Dodo rozi mia change ayen kulan gu show jaya, seyane dabi surale, kenapa? Change ayen kulan gu show jaya, siula si, eram yu show lan mi surusi, mimi yo yo bawa saza damaga. Ayi itu masih deh buku ga, dua dua zaman, awam yang sholat mau luaya lah, mau luay, era jamu, bawa gu, majibwa matuda sih deh, tiara ma, milio jenhalé be, dua bawa me, era jamu, subang yang penabaya, nabaya, jenye jenye, milio jenye, yo jiwa, jenye jenye, milio jenye, nomb number dua ngajaro. Tajwa lomla wariya masijin Yojiwa Tajwa lomla wariya masijin Dodo roze miya lomla wariya ga Tiyao ne tiyao tuye la Choga lomla wariya Tai biro no Jima jare poguri Sire po Lomla wariya akau ne poguri Jire poguri ga jaro Babi ba lo me Babi ba lo me Babi ba lo me Tupala ne tu Akong longo dansi biro Dodo roze miya jiwa le lo nirave Chanda ni lewe sabiro dwarave Lomla wariya ha ludiyao gu Tapsi vinne miya dwa zire Era jambu Peniya maani ni lomla wariya Yema jiwa la Jiji re Lomla wariya masire poku ha Bawa ma jiwa bu tuta pu malue u Lomga lo le pshita lo ve lo de Tiri jaja malo chen mu Juju saza malo chen mu Era jambu Tajwa lomla wariya masi jen ha lewe Ludiyao gu majiwa matuta si jen ye Jau me Pao yin panna baya Tung baya Yo jiwa Bari re le Jen yi jen ye Tajwa lomla wariya masi jen ye Pao yin panna baya Tung ba Ke nao taku ga jaro Kan tung ma gu song zi mu masi jen Yo jiwa Kandung maagu saung zimu masi jen Kaya ga mathem Wazi ga mathem Mano ga siku le mathem Tenang jie biro akong lo dhare Damiuri masi ula Si Eri bogo miu lewe jiwa bo duda bo maluwe Kaya ga ndong jen le dua jang Jatana kana kana dat Polu neb jatana dat Dilu neb jatana dat Tu yau de niyarang jatana dat Eri jatana lai pshishin niyarane Bawa jiwa ya jiwa jang malu nai no wu Tapi udah mari, matui ya udah, tui ya. Eh, dicuba dua-dua zaman ya. Tuan liya, jadi nak dek lah.
biang lare suin danya nadia ne biang lare kali jube bi biang lare takadali seyong layare damuri mesiula era jamu bawa mani yin dodu rozemia kaya ganggu tendeimu lure wazi ganggu tendeimu lure mano ganggu tendeimu lure yojiwa kaya ganggu tendeimu lure wazi ganggu tendeimu lure mano ganggu tendeimu lure lama lula. မထိမ့်သိရင်ကာယကံနဲ့တတ္တဖြတ်တာနှိစ္စတာညမနာတွေဖြစ်ကုန်ကာယကံမထိမ့်သိရင်ခူးတာဝတ္တာတွေဖြစ်ကုန်ကာယကံမထိမ့်သိရင်ပွေရာရှုပ်တာတွေဒါမျိုးတွေဖြစ်ကုန်တာမရှိဘူးလားရှိဝစီကံကိုမထိမ့်တဲ့ပုဂ္ဂိုလ်ကဟိုနန်းလိန်ဒီနန်းလိန်နဲ့ဖြစ်တယ်နောက်သူတော်ဘာတွေအချင်းချင်းတဲ့နေတယ်ကိုကဂျားတွေကဝင်ပြီးတော့ဂုံးတိုက်ပြီးရန်တိုက်ပြီးဒါမျိုးတွေမရှိဘူးလားချုပ်ကကြံ့ညာ
malu cemu turu bab jisi jaro acang lu jene damu le misi ula eram yu au dan jare sida diwa nauka lai lai eri bogo wap jata na dadoma di jare era jangu bawa ma jiwa ma duda cenye jang ne ma kan dong ma gu ma saung tenye yo jiwa kan dong ma gu ma saung tenye pao yen pana ba li ba ya yo jiwa ba re le pien yi jen เมลยอจินถ้าจั่วลงละวริยะไม่ใช่จินกันตุมะกูไม่ส่งเทญญ์ป้องหญิงเลวาเกนอกตะบ้าก็จ่ารอเอ้ยจีจินป้าจีจินเอ้ยจีจินเอ้ยนึ่งดาสร้าโดตุรเซมะเอ้ยจีราโหเปล่าโดตุรเซมะเอ้ยจีเดปกุมไม่ใช่หูล่ะใช่เอ้ยไอ้กะตึกพี่รอจีราสอตู้ไอ้ดากะแลวะเลยกูไม่ใช่รอ เอ้นี่ไรนี่ไรแม้โดตุรเซมะตุรบานูมาถ่าเรตุรบานูแหละตะเจ็งนูเรโหบะเล่นเนี่ยนอกตะเจ็งนูเรดิบะเล่นเอ้อเรามีอยู่ผิดพี่รออโตเนี่ยกูไม่พี่รอดาเมียวตะมาเรไม่ใช่หูล่ะเอ้อเรามีโดตุรเซมะสิลุกโกลุเนี่ยณีจันทะลุอะดิปงซันอันใดไอ้ผักกูไม่พี่รอณีเรปกโกเลยจีบัวโหลวยะล่ะไม่ลวยวุเตยีสีมาจ่ารอ มีตาสุเนี่ยณีรงเลมาตึกไม่ตีดาวกูเนี่ยมีบาสุราတော့มวยถ่าราผิดแต่ด้วยจังญีโกมองนมะก็เลยอิญนี่ผิดแต่ด้วยจังติขันနိုင်นี่แหละไอ้ปกโกฤาก็นี่ตีตันกูไอ้หนองเนี่ยกูเองผิดทวาพี่รออีหนองจะจาพี่ซวยจตนาฤาไม่ตัดพูล่ะตัดดิโดตุรเซมะไอ้หนองจะตะพักก็เลยกูอเทนจีโหพักก็เลยอเทนจีพี่รอยูท้าจาพี่รอปี้ตัวรอเนี่ยวลงอ่ะไอ้มัดแต่ปกโกจีเนี่ยผิดเองไอ้มีตาสุอ่ะ จีบัวบ่ตุ๊ดแต่ผู้ล่วยล่ะล่วยเอ้อเจ้าหมู่ไอ้จีจินที่แลเว้ยไม่จีบัวไม่ตุ๊ดแต่ชิ้นอ่ะเจ้าเมเสญญ์บ่ไม่รู้ล่ะเลอเด้แกนอกตะคู่ก็ตันดีตันดีสู่ราจ้ะรอกูลุ๊ดแต่โรงงานกูไม่เปียวมวยจินย่อจีบัวกูลุ๊ดแต่โรงงานกูไม่เปียวมวยจินโตตุรเซมะกูอลุกูเปียวบ่รู้ดล่ะไม่รู้ล่ะ ไอ้หนองจ้านี่กูไอ้หนองเนี่ยกูเปียวบ่หลูดาบ่ฮอดบ่ล่ะเอ้กูไอ้หนองกูอ่ะไอ้หนองปิ๊ดทาพี่รอปี้ตัวรอย้ายจาหนักจาอะห่าမျိုးผิดพี่รอดีไอ้หนองเนี่ยไม่เปียวจาซวยโตตุรเซมะลงงานลุบบ่ล่วยยะล่ะไม่ล่วยกูบ่ตากูลูอยู่ลูลุบ่ว่าเนี่ยนี่เนี่ยกูบ่ว่าเนี่ยกูเปียวบ่หลูเลยกูซึนกูพุ่งนี้เว่ถ่าเลยกูบ่ว่าเนี่ยกูเปียวบ่หลูดล่ะไม่หลูล่ะหลูเลยไอ้เปียวนี่มาอลุติกะลงงานลุบอ่ะดากะโ
ဒါတော့ပြီးသွားပြီဒါတော့အောင်မြင်သွားပြီဆိုပြီးတော့တို့သူတို့စင်များတစ်ဆင့်နဲ့တစ်ဆင့်ကိုယ်အလုပ်လေးကိုပြောလာရင်အဲ့ဒီလုပ်ငန်းဟာပိုပြီးတော့ကျွမ်းကျင်လာပြီးတော့ရည်ရှိမှဆိုရင်လူပါတက်တာလာတာမရှိဘူးလားရှိတယ်အဲအဲ့ဒါကြောင့်မို့လုပ်ငန်းပေါ်မှာမပြောမွေခြင်းဒီလည်းပဲမကြည်ပွားခြင်းရဲ့အကြောင်းအဲ့ဒါကြောင့်မို့ဘာလုပ်ငန်းလုပ်စားတယ်လဲ တို့သူတို့စင်များကိုလုတ်တဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့အဲ့ဒီလုပ်ငန်းပေါ်မှာစိတ်နစ်ပြီးတော့ပြောအောင်လုပ်ပြောအောင်နေမှအဲ့ဒီဘဝဒုသူတို့စင်များလုပ်ငန်းလုပ်ရတာလဲပင်မနဲ့လို့ရှိတော့ဘူးအဲတစ်ဖက်ကလည်းပဲကြီးပွားမှုတိုးတက်မှုတွေမရနိုင်ဘူးလားရနိုင်အဲအဲ့ဒါကြောင့်မို့အလုပ်ပေါ်မှာမပြောမွေခြင်းဟာလည်းပဲမကြီးပွားမတိုးတက်ခြင်းရဲ့အကြောင်းပဲတဲ့အဲ့ဒါပေါင်းရင်ဘယ်
ถ้าจะลงละวริยะไม่ใช่จริงกันตรงมาโก้ไม่สั่งเทียนเอ้ยจริงลงงานบ่มามาไม่ไม่เบี้ยวไม่จริงบรรณาบ่เอ้ยอะไรชาวบ้าโก้บูได้สับเบี้ยมาดูดูรู้จริงยังน้องเบี้ยวเบี้ยท่าละสิเลยอะไรจะมุกกุกุกเลยพยายามโลกาดารีเอ็ดว่ามียาจีดูดูรู้จริงยังต้องเดินท่าละไม่ใช่หรอสิ เออไอ้เรื่องเดียร์เรื่องดูดูรู้จริงยังน่าจะท้าบีรอกูบอกว่ากูชาวลันยาร์เลยค่ะเพราะว่ายี่เรื่องมีมีเนี่ยยุ่งกันลูกชายจาร์เลยค่ะกูพยายามกูกูเกิดเลยพยายามกูท้าเลยเดียร์เรื่องเท่ดงบีรอกูบอกว่าสินเดียร์พี่เอาชาวลันดับบุมาลูกละลูกเรนเอ้าจะมุกบอกว่ามีตาจูยี่ฮาเลยยี่จีเลยจีบว่าดูดมัวเลยยี่ไม่จีบละยี่จี นอกจากยี่จีราลีตะกุศีดีเลยป่าตายเนี่ยป่าตาลูอามีอายุมังกันยี่ป่าเรเลอามีอายุมังกันยี่ถ้าเลวยี่ไม่จีบละยี่จีดูดูรู้จักมีอามีอายุเนี่ยป่าตาลูดีเสียรีมีอายุบอกว่าเจ้าด่าเดียดบ่มาแต่มีอุดมีอุลีรีพี่โอเกล่ะมันนี่ก็พี่โอเกล่ะจ้ารอลูรีก็อากูยามเอฮะจ้ารออามกูเวเนอามกูเตเนฮะจ้ารออากูเรจ้ามี มันนี่ก็โยเกะเลยอุปมาอาเป็นดูว่าจีบว่าเจเนตุเดชเนสุดสิแต่ชอบกูว่าอามีอยู่รวยนี่ราศีเนาะอามีอยู่รวยวิโรบาลูเรศีรงสัวอุปมาพยาลีตัวยันดาวมาเอพยาวุตัวนั่นเมลีรีจุยตัวเลยสุดดาวมีพยาลูเนาะอัลลูบีพยาลูมาสีขนาดพยาลูเอรำอยู่พยาลีตบวจ่าบาลูนสัวนั่นเมลีรีหูตบวจ่าบาลีรีตบวจ่า ลูไรเงาสุดดาวมีเจนเนลูเรจีเลยลูบีเจนเนลูเรจีเลยเขาเดมอละแต่เมื่อพยานนั่นเองก็เล่าไปน้องปีท่าปีท่าดูดูรู้จริงนู้กูไรเงาลูมันเล่าอย่างยาวมั้งละเอร่าจะมุมันนี่ก็น้องตียามหาพี่อบยาเกล่าจ้ารอกูเสร็จแล้วนี่พี่นี่จ้ารักสุดรอดูดูรู้จริงมียามีบารีก็ตัวรอกูตาดมีกูเสร็จแล้วองค์เจนน่าสุดรอมีมีลูกจ้าบีสองลีรีเทบีจ้าน้อง ไอ้เทมาช่วยส่วนตัวบีบันลีรีรูบาบันลีรีโอญาบันลีรีโอสาวนีบีไลดารีมีชีวิตละสิเอริสาวนีเด็กผู้ยี่จีระก็สายาทับบุรุษยี่จีระบ่เขาเดมอละสาวเปล่ากองกองมุยงสามมาไม่ใหญ่เต็นทารีฮารีมาหน้ามาเลยพี่นายมาละเอ้ออะไรมุยงอุรุลุ่มตัวบุรุษละบ่อะไรจะมันนี่ก็เดียวเบียกันละจ้ารออามีอายุมามูรูเรจันนาบุอามกูเนอากูยามาตัวมิว กันยันวริยะโยจีวากันยันวริยะเอ้อริดดมิวกูอากูทารุสิบอกว่าเอ้อเอามีมูรีไม่ยันไหนมูระยันไหนเอร่าจะอามีอยู่มังกันยี่ฮะเลยยี่จีเลยกูดูดูรู้จริงดูเทวีมาอามีอยู่มังกันยี่เนี่ยปัตตาลูบาลีพิอบยามอสระตันดาราเล็กขามุเล็กมาขามุโยจีวาตันดารากูเล็กขามุเล็กมาขามุ อีบาดาดียาริกาเลมยูซงชีจารอตันดารากูเล็กขันเนี่ยเนาะบาดาวาระสีเดตันดารากูเล็กขันเนี่ยบาดารีเลเวสีเดมีชีวิตละสีเอ้อเอรีลูชีจาร์เอะไปมาอุจันโอบูระบาดากาตันดารากูเล็กขันเนี่ยบาดาลาเล็กขันเนี่ยบาดาลาเล็กขันเนี่ยบาดาตันดาราเล็กขันเนี่ยสุราที่ขันนาบีเนี่ยนักขันนารียานิโอมายอจีวาที่ขันนาบีเนี่ยนักขันนารียานิโอมา อีขันนาการอบยองด้วยอุปมาเป็นดีบวบลูกเชิดลูกขันนะน้าบวบเนี่ยพี่ปากขันนะนักขันนาพี่เจ้ามาพี่เจ้ามาขันนะเงยใจเงยขันนะตรีสันพี่ตรีสันขันนะขันนาการอบยานนี่เลยทวีเมพยองพยองด้วยอะไรมีสิวละสิเอ้ออะไรมีอยู่เนี่ยอุจันว่าเป็นลูกที่ตันดาราเลียอุมาลงสุยยังหันดามาพี่มาเช่นตันดาราเลียอุมาป้ามาพี่มาเช่น ยังนั่งมาพิมพ์เช่นตัวโยกุโยตันดารามเลียเอาละเอริตันดาราเลียมาอุนาเลทารุดีบอกว่ามาก้องอ่อนนี่ละเอ็ดนั่นเองมีอดีตเดียบูบีโร่เดี๋ยวพี่บินเนี่ยบอกว่าเส้นเดียมีเนี่ยตัวบูด้วยเดี๋ยวพี่บินเนี่ยตันดาราลุยเอทีตัวอะไรมีสิวละสิเอ็ดอะไรจะมุตันดารากูเล็กขันตันดารากูเล็กขันเนี่ยไปมาเลยเว้เล็กขันบุญเนี่ยมาดูจับบูเดี๋ยวโชก้า ตันดารากูเล็กขันดาเลยแต่เมื่อดูเล็กขันดาบุ๋มาบลูเล็กขันดารงสุรตันดาราเลเรเลเรสุรามหาก
Sitan ne lide Yojiwa Mahaka Sitan ne lide Sitan ne lide me Tandara lele me Sitan lide mbibi suweno Duyo guyo Agung tandara luma Erajamu Uzenu lele Balau le marele Mahaka Sitan ne lide Kududuru azenu lele Balau le male Mahaka Sitan ne lide Eri Sitan lide Tencha Mabi machingaro Leni umave ကောင်းတာလို့လဲလဲနေအောင်မှာပဲမကောင်းတာလို့လဲလဲနေအောင်မှာပဲဆိုတော့တို့သူတော်စင်များအဲ့ဒီအယူဆကြတော့မှန်သေးလားမမှန်တော့တို့သူတော်စင်များမှန်ရဲ့လားမမှန်ဘူးအေးဘယ်အထိလဲမှာတော့ဆိုတော့အဝိဇ္ဇာနဲ့တဏှာကိုမပယ်နိုင်မခြင်းလဲမှာယောဂီပါအဝိဇ္ဇာနဲ့တဏှာကိုမပယ်နိုင်မခြင်းလဲမှာအေးအရှင်းဆုံးသိအောင်ဆိုရင်တော့ယဟန္တာမဖြစ်မခြင်းတန္တရာလဲမှာယောဂီပါ အဲတန္တရာလဲမှာကိုတို့သူတော်စင်များနားလဲထားဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့အမြင်ယူမှန်းနေရမယ်ငါဟာတန္တရာခရီးသွားငါဟာတန္တရာခရီးသွားနေရတဲ့ပုဂ္ဂိုလ်အဲ့ဒီခရီးသွားကြတဲ့နေရာမှာအောက်ကိုဆင်းမသွားအောင်ငါတက်နိုင်သမျှထိန်းထားမှဖြစ်မယ်လို့နားလဲဖို့မလိုဘူးလားလိုတယ်ဥပမာဒီဘဝကိုလူဖြစ်တယ်နောက်ဘဝတရိစ္ဆာန်ဖြစ်တယ်အဲ့ဒါမြင့်လာတာလားကြာသွားတာလား အဲ့ဒါမျိုးမဖြစ်ဖို့လိုတာပေါ့ဟုတ်တယ်မို့လားတန္တရာလေတွေဆိုတာကိုလက်ခံရမယ်တန္တရာလေနေတဲ့အခါမှာကိုယ်ကလေနေရင်လည်းအစစ်မြင့်မြင့်နဲ့လေနိုင်အောင်တက်နိုင်သမျှကောင်းတာတွေကိုလှုပ်ထားဖို့မလိုဘူးလားဘုန်းကြီးဝတ်တာလည်းလှုပ်ထားဖို့လိုတယ်လူဘဝနဲ့နေလည်းလှုပ်ထားဖို့လိုတယ်အဲ့ဒါမျိုးလေရင်လေရင်နဲ့တဖြည်းဖြည်းနဲ့တန္တရာလွတ်အောင်တဘဝမှာနေနေတဘဝမှာနေနေတို့သူတော်စင်များကြိုးစ
tara luchen ne pogo mya adwa amyin ayu mamman kan kan ne syaw wa me lan go buddha ye sa be ma pya tha da si de nga ba lai na jin thong ma de panapa nga ba lai na jin thong wa me a ra ba le pyo lo number 1 tila si ya me ba si ya me tila ma si be ne tantara ma lut nai mu pyo ji ba tila ma si be ne tantara ma lut nai Era jang luda ma ngaba tila ro shiba tila ro koba tila ro mishi ula shi e dan na namia dodo ro zemia e eri kojen de yari kong o dan na namia tila saudi jabu malu ula lure eri dan malu pene tandara luna yela malu naim amien shin ni bu lure bo hoda mola nau namba nega tamari shi yame pasi yame เออตมาริสิยะเมดุตุรโรเซเมียตมาริกา2မျိုးရှိတယ်ပေါ့เนาะตมาริกาဒီဘက်ကตมัฏฐဘက်ကตมาริเนี่ยวิปัตตนาဘက်ကตมาริ2မျိုးရှိတယ်ตมัฏฐဘက်မှာလည်းပဲตมาริမရှိဘူးล่ะရှိตมาริဆိုတာอายุတစ်ခုပေါ်မှာစိတ်ကိုငြိမ်နေအောင်ချထားတာပြောကြည့်ပါအာယုန်တစ်ခုပေါ်မှာစိတ်ကိုငြိမ်နေအောင်ချထားတာအဲ့တော့မျိုးချထားပြီးတော့ဥပမာ ထွက်လေဝင်လေရှုတယ်ဆိုရင်အဲ့ဒီထွက်လေဝင်လေအာယုံပေါ်မှာစိတ်လေငြိမ်နေရင်ဘာရှိတယ်ခေါ်တာတမာရီရှိတယ်ခေါ်တာတို့သူတော်စင်များတန္တရာလွတ်ခြင်းအဲ့ဒီတမာရီရှိမှတန္တရာလွတ်မှာပါရှိမှတမာရီရှိမှတန္တရာလွတ်မှာအေးဝိပဿနာဘက်ကကြတော့ခဏိကတမာရီဆိုတာရှိတယ်တို့သူတော်စင်များဒီယုံနာနေနဲ့ပတ်သက်လို့ဖြစ်ပျက်တွေကိုလိုက်ပြီးတော့မှတ်တဲ့နားမှာ မှန်ရင်းနဲ့အဲ့ဒီတရားလေးတွေပေါ်မှာစိတ်ကနေပြီးတော့တဲပြီးတော့နားလေသဘောပေါက်တာလေးတွေရှိအဲ့ဒါမျိုးခဏိကတမာတိပါတမာတိခဏိကတမာတိအဲအဲ့ဒီတမာတိမျိုးဝိပဿနာပိုင်းမှာလည်းမရှိဘူးလားရှိအဲ့ဒီဝိပဿနာဘက်ကအဲ့ဒီတမာတိမျိုးရှိမှတန္တရာလွတ်မှာပါလွတ်မှာတန္တရာလွတ်မှာတန္တရာလွတ်ခြင်းရေတို့သူတော်စင်များတရားဘယ်နှပါးရနှစ်ပါးရပီလရှိရမယ်တမာတိရှိရမယ် Nau number 2 ပညာ ရှိ ရ မယ် ဘာ ရှိ ရ မယ် ပညာ ရှိ ရ မယ် တို့သူတော်စင် မြာ ပညာ ဆိုတော့ အသေး စိတ် လိုက် ပြီးတော့ ကြည် ရ တာ မ ရှိ ဘူး လား ဒီ ခန္ဓာ ကို ပညာ နဲ့ လိုက် ပြီးတော့ ကြည် လှုပ် ရှား မှု မှန် သမ ्या ကို လိုက် ပြီးတော့ ပညာ နဲ့ ကြည် တတိ ထား ရ တာ တွေ မ ရှိ ဘူး လား ရှိ အဲ အဲ့ ဒါ ကြောင့် မို့ တန္တရာ လွတ် ခြင်း လို့ ရှိရင် သီလ ရှိ ရ မယ် တမာတိ ရှိ ရ မယ် ပညာ ရှိ ရ ဘယ် နှ ပါး ပြော ကြည် ပါဦး ဘာ တွေ ရှိ ရ မယ် ပညာ ရှိ ရ
Kau nak dekukah jero? Waria siya me, pasia. Waria siya. Palungan me lulu. Padahal lungan luja re nama. Waria ma bawa ya ya lah. Mayau, lula waria lini. Luma yuduro zemia tanaraga luna ina. Elusro tiya benapa? Lewa ya. Tila, tamari, jenya, waria, yojiwa. Tila, tamari, jenya, waria. Kau nak dekukah jero? Nibbana tu silut thare se yojiwa nibbana tu silut thare se nibbana ku yauchin ne sile sibo dodalam leu la leu le ari sile ma sibe ne le be ari bogo wa tila ri tamari ri cendau nai ya la ma cendau nai era jaw mo nibbana ku silut thare se phungyi we tha le be nibbana ku silut thare sile yauchin ne sile si ya me lu bowa ne ain naw ja ja ma ja ja ba sile si ya me Nibbana yauchin ne sile sibo dodalam leu la leu le ari sile garo pyao ma twa sin ne sin ye le ma pyao sin ne chan da le ma pyao sin ne era jaw mo tat nai da mya lou pho ma leu la leu le era jaw mo su paung yin taya bana ba nga ba pyo ji paw ba ri le tila tamari pinya wariya naw de ku wa nibbana go se lut tha de se paung yin bana myo Eri ngamyo shima dodo zemya tandara lunai na lu amye ayu senje o amye ayu shende o matabu malu la lu re era jamu tandara gu lekan tayame lu ya lu jau lanzengu lekan tayame piye ledwe shau lamu malu la lu re eri dangle tuanai eri bogoa bawa tamu mesi ula shire dabawa dibawa lu malabioro တို့သူတော်စင်များယန္တာအထိဖြစ်အောင်အားထုတ်နိုင်ရင်ဒီဘဝလွတ်မယ်အဲ့ဒါမျိုးယန္တာမှာမဖြစ်သေးရင်တော့တန္တရာလေအောင်မှာပဲဆိုတာကိုနားလေလို့တို့သူတော်စင်များတတ်နိုင်သမျှကောင်းတာလေးတွေလုပ်ဖို့တန္တရာလေရင်တော့မှပြည့်ပြည့်စုံစုံလေးနဲ့လေဖို့လိုတာပေါ့ဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့ဒါအမြင်အယူမှန်ကန်ရေးဟာလည်းပဲရေးမကြည့်ဘူးလားအဲ့ဒါကြောင့်ဘဝအရေးတွေများစွာရှိတဲ့တဲ့ကစီးပွားရေးအခ
ကျေးဇူးတင်ပါတယ်ဗျာ။ဒီနေ့အမြင်အယူမှန်ကန်ရေးရေးမကြည့်ဘူးလား။ရေးကြည့်တယ်။ကဲနောက်ထပ်ရေးကြည့်တာလေးတစ်ခုကြည့်။စိတ်ထားဖြူစင်ရေးပါတယ်လေ။သို့သူတော်စင်များပုထုဇဉ်တို့ရဲ့ဘဝပုထုဇဉ်ဆိုတာခုဦးဇင်တို့ပုထုဇဉ်နေဒို့သူတော်စင်တို့လည်းပုထုဇဉ်နေဟုတ်တယ်မို့လား။အဲ့ဒီပုထုဇဉ်တို့ရဲ့ဘဝကစိတ်ကမမှန်ဘူး။တခါတလေလည်းပဲကောင်းလေးတွေကြည့်တယ်တွေးမိ။တခါတလေက
ကိုယ်ထုတ်ထည့်ပြလိုက်ချင်တာဒါမျိုးတွေမရှိဘူးလားရှိတယ်အဲ့ဒါမျိုးတွေတခါတလေဝင်လာတာမျိုးနောက်ကာမဂုဏ်နဲ့ပတ်သက်လို့မမယွန်ယွန်အကျဉ်းစီမျိုးတွေအဲဒုသူရောစင်မြဝင်လာတာတွေရှိတယ်ပေါ့အဲ့ဒါကြောင့်အတွေးတွေမှန်းနေအဲ့ဒီပုဂ္ဂိုလ်စိတ်စင်ကြယ်နိုင်ရဲ့လားမစင်ကြယ်နိုင်ဘူးအဲ့ဒီအတွေးအတိုင်းသာအကောင့်ထဲပေါ်မိရင်ကာမဂုဏ်အတွေးတွေတွေးပြီးတော့ကိုယ်မှာအ
ดุขผิดๆด่าผิดๆเวทาเตะนี่တော့အကောင်းแท้ဖော်ပြလိုက်တယ်ဆိုရင်ဒုက္ခမရောက်နိုင်ဘူးလားရောက်နိုင်အဲ့ဒါကြောင့်မို့ပြဿနာတွေတက်တယ်ဆိုတာအတွေးကနေစသွားတာတဲ့ဘယ်ကနေစအတွေးကနေစပါအဲ့ဒါကြောင့်မို့သူ့စိတ်ကိုယ်စိတ်တခါတလေအောက်တန်းကြတဲ့အတွေးတွေတွေးမိတတ်တယ်အဲ့ဒါမျိုးအတွေးတွေတွေးရင်ရက်တန်းကရက်ဖို့မလိုဘူးလားလိုတယ်ငါအတွေးတွေကတော့မဟုတ်တော့ဘူး ငါအတွေးတွေကတော့မစင်ကြယ်တော့ဘူးဒီတိုင်းသာငါအကောင်းထဲဖော်မိရင်ဒုက္ခရောက်လိမ့်မယ်လို့နားလည်ပြီးတော့အဲ့ဒီအတွေးတွေကိုဖြောက်ဖို့လိုသလားမလိုဘူးလားတနည်းအားဖြင့်ပြောရင်မစင်ကြယ်တဲ့စိတ်ကိုစင်ကြယ်အောင်ကြိုးစားရမယ်ပြောကြည့်ပါမစင်ကြယ်တဲ့စိတ်ကိုစင်ကြယ်အောင်ကြိုးစားရအဲ့လိုဆိုတော့ဘယ်လိုကြိုးစားရမယ်ဆိုတာလေးကိုဗုဒ္ဓရဲ့စာပေမှာ วิตกตันฐานะ 3
Parale, ayong biang biya. Kamu kong adui ne leba biro mau dari dui. Cecen ya danga ya bi biang lai pu do dalam leula. Tekuku ta biro longan ne yang le biang lai. Dama mo yang tekuku yang le ta biro leula. Eri adui di ku siap je lai pu lure. Eri adui di ka yisi dui lili ku dua doka mia lili be. Hodomola. Era jamu. Belum mengkawne adui web-web si, hari adui gu, siapa ni? Nampak dia balua. Ayam piang dia me, thayne yang mada thala, mada thane langsau bela, lalu meyau la, ya. Eram yo ayam piang dia lalu si, hari adui dia, piang tua balai. Era jauh, nampak dia ga, ayam piang dia. Eram yo piang dia lalu ya ya ya, meyadi buat lele ne mengkawne adui dia, sewen ni dia resui. Piaga dudia seni li bihara. Nau demiu ne lau jiwa, nau demiu apa piaga balu kain le lu joi. Siapa lama sujuriu senyengji ame, yo jiwa. Siapa lama sujuriu senyengji a. Kamu kong mama yunyun ne padalu seguyen ne. Account he poji lai, nau ka mitazu belu piatan ada mesura. Dua dua zemia, si jiu dua jilu meyau la, ya. Dua bawa ku dua dua zemia nyemanya ne nisa cene pelu piazi lau cene tan lau jilai. Eri ye nausa dua ni ne, ku bapsi dua me surau, senalum yau la, ya. Eram yo, siapa la me sujuriu, senyengji lai le, mabsi bu ngari lo lo lai, ngari endokha yau mamu, mitazu ba endokha yau, ngada da miliri ba endokha yau, siwa yiri ba, jatna, kongter lali me, subiro. Dodo rose me, siapa la me sujuriu, senyengji lai le, makau ne aduiri ba, piau dua da bare, panam yo ya. Namyoya ayo yang piyame Shibola me sujuriku senyengjiya Eram yu lulu ya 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 Mayang lu nauta tabiro Pyatana Dide mawe telele sika pshinni dide suya Piyaga nauta sannitaku pitara shire Eri sannika jaro Taddi mathawe ne nileyame Parale E a taddi a manadi kara Toduro se miya taddi mathane nalou matuene Eri bagu, si meyau si ne. Eri bagu, yau ne. Telele ne, biang wen lau mama dejau la, dejare. Era jamu, tadi matawe ne, lomu aku siap jalai. Tadi matawe ne, nila yene. Eri adui zuri ha, piau dua da bare. Pau yen panam yoya, tom yoya, ayo, yang piame. Si polame, sujuri gu, senyengji ame. Tadi matawe ne, nila. Eram yo nilu piau yen piau. Mabiyao dhivu suyi, piyaga nauta sanitaku tabiro, pitala shire. Number liga jaro, makaone adwiri, pshippo laya jenye, ajyong yengu, senyayame. Parale, makaone adwiri, pshippo laya jenye, ajyong yengu, senyaya. Masika balu thamilu di adwiri, winlarale. Belu thamilu di piyatanari, pshillarale. Di adui zoomyuri, bahagian si lara le sura. Ajaung yengu lay biro senyama, barale. Ajaung yengu lay biro senye. Eram yo senye layen le. Ajaung yengu tuh itu alu. Ajaung yengu pe layen. Dodo rose miap sisi ajaung si de la, siro. Era jaung pau yeng, benam yo ya, le yo ya, yo jiwa, barale. Ayung biang jia me, si bolam me sujuri gu senye jia me. Tadi matawe ne neyame Shibola ya jenye ajyong yengu balewa Senyayame panamyu Ke nao sondamyu garo Anjye biro Agudu seikane kudu seipaku Piyoma Yojiwa Anjye biro Agudu seikane kudu seipaku Piyoma Dodo roze miya aku makaone Dwega kudu la agudu la Aku tu pilih, ngama dia dua ni jauh, aku tu pilih. Dia dua mula jauh, ngah aku tu pilih ni lah subiro. Kau ni dua bagu, le dua lu meyau la, ya. Kau ni lomang liri gu, le biro dua jilai. Eram yo kudo ni aku tu. Piang bilai lu senyal lebe. Dodo rosen lu eri dua zuri ha. Piang tua da bare. Era jauh mu. Subau yang panam yo, ngam yo. Eri ngam yo gu, piaga loka da dua. Siliri tan sinyong, sinjeong lukde niyama Thaugu piwa
တို့သူတော်စင်တို့ရဲ့စိတ်လေးတွေဖြူစင်နေတဲ့ပုံကိုယ်တွေဖြစ်အောင်ဘုရားကအဲ့ဒီတရားကိုဟောထားတာရှိတယ်တို့သူတော်စင်များမှတ်သားထားပြီးတော့လက်တွေ့ကျင့်သုံးလို့မရဘူးလားအဲ့တော့မျိုးကျင့်သုံးလိုက်လို့စိတ်ဓာတ်တွေဖြူစင်နေရင်လောကကြီးငြင်းကြမှာလားအေးလောကငြင်းကြနေဆိုတာတယောက်တည်းလုံးလို့ရရလားအေးသူ့စိတ်ကလည်းတန့်ရှင်းကိုယ်စိတ်ကလည်းတန့်ရှင်းတန့်ရှင်းနေတဲ့ပုံကိုယ်တွေကြားမှာပြဿနာမရှ
ကြားမှာပြဿနာတွေများစွာမတက်ဘူးလားတက်တယ်အဲ့ဒါကြောင့်မို့တက်နိုင်တယ်မြစိတ်ထားဖြူစင်အောင်ကြိုးစားကြဖို့မလိုဘူးလားလို့တယ်အဲ့ဒါကြောင့်ကုဒုဒုရောစင်တို့ကိုပြောပြခဲ့တာမိသားစုရေးပြီးသွားပြီជីဝါဒုတ်တဲ့ရေးပြီးသွားပြီအမြင်ယူမှန်ကန်ရေးပြီးသွားပြီစိတ်ထားဖြူစင်ရေးပြီးသွားပြီခုနောက်ဆုံးကနောက်တစ်ခုကပါတယ်လေကုဒုရရေးပါရရေး အဲ့ဒါလေးကလေရေးကြည့်တယ်ဘုန်းကြီးဝတ်ထားလေကုသိုလ်ရနေဘူးလို့တယ်လူဘဝနဲ့နေလေကုသိုလ်ရဖို့လိုသလားမလိုဘူးလားလိုတယ်ဒုသူရောစင်များဂုံယုံရှာပြီးတော့ဘာကုသိုလ်မှမရပဲနဲ့ဒီဘဝကထွက်ခွာသွားလို့ရှင်ရိတ်ခါမပါပဲခရီးထွက်တဲ့ပုဂ္ဂိုလ်နဲ့တူလိမ့်မယ်အဲ့ဒါကြောင့်မို့ကုသိုလ်ရိတ်ခါဒုသူရောစင်များတက်နိုင်တယ်များထုတ်ထားဖို့မလိုဘူးလားလိုတယ်အဲ့လို့ဆိုတော့လောကလူသားတွေကြည့်
ตัวบ้านนี่ดานะลงจักแล้วตูมาบ่าวตีละสอดดีแล้วตูมาบ่าวอุโบสถ์แล้วตูมาบ่าวเตยสกังဝင်แล้วตูมาบ่าวดาမျိုးတွေမရှိဘူးလားတရားနာလဲตูมาบ่าวဘာလို့ငမ်းမှာကုသိုလ်လုပ်ငန်းဆိုမပါဘူးအဲ့ဒါမျိုးဖြစ်နေအဲ့ဒီပုဂ္ဂိုလ်လူဖြစ်ကျိုးနဲ့ရလားအဲ့လိုဆိုတော့တချို့ကကုသိုလ်လုပ်နိုင်တယ်တချို့ကကုသိုလ်မလုပ်နိုင်ရဘူးအဲ့လိုဆိုတော့ဒီကုသိုလ်နဲ့ပတ်သက်လို့ချို့ကကုသိုလ်လု
ကုသိုလ်လုံနိုင်တယ်ဆိုတဲ့ပုဂ္ဂိုလ်ကနံပါတ်၁ကရောင်ရဲနိုင်မှကုသိုလ်လုံနိုင်တာပြောကြည့်ပါရောင်ရဲနိုင်မှဆိုတာကိုယ်ရှိတဲ့ပစ္စည်းကိုရောင်ရဲနိုင်မှုမလုပ်ဘူးလားအေးမရောင်ရဲနိုင်တဲ့ပုဂ္ဂိုလ်ကရှေ့သူကြီးတယ်ပဲရှားတယ်တို့တို့တော့စင်များလောဘကပူပူပြီးတော့ជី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 သွားတာမရှိဘူးလားရှိတယ်အေးအဲ့ဒီတွေကလည်းပဲခွဲပြီးတော့လူရာဒဏပိရကန္နာကျွေးရာမွေးရာမလုပ်နိုင်
ကိုယ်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 
ဘာကိုယုံအောင်ဆိုကံကိုယုံနေကံရဲ့အကျိုးကိုယုံနေကောင်းတာလုပ်ရင်ကောင်းညိုရတာကိုယုံနေမကောင်းတာလုပ်ရင်မကောင်းညိုရတာကိုယုံနေဖယားကိုယုံနေဖယားတရားကိုယုံနေယန္တန်ငါကိုယုံနေရှိဘဝနောက်ဘဝရှိတာကိုယုံနေဒါမျိုးတွေမရှိဘူးလားအဲ့ဒီတရားတရားမျိုးရှိနေမှာအဲ့ဒီပုဂ္ဂိုလ်ဟာကုသိုလ်လုပ်ဖြစ်တာတဲ့ဘယ်နှမျိုးရနှမျိုးရရောင်ရင်းနိုင်မှာကုသိုလ်လုပ်နိုင်တာ ပြောကြည့်ပါကိုယ်နောက်တစ်ခုကသီလရှိမှကုသိုလ်လုပ်နိုင်တာပြောကြည့်ပါသီလရှိမှကုသိုလ်လုပ်နိုင်ကိုကျင့်တရားတအားပြတ်ပြသွားရင်လည်းကုသိုလ်လုပ်ဖြစ်ဖို့မလွယ်တော့ဘူးကုသိုလ်လုပ်လည်းမထူးတော့ပါဘူးငါကလုပ်တာတဲ့အကုသိုလ်တွေကအများကြီးတချို့ကဒါမျိုးဖြစ်ကုန်တာမရှိဘူးလားရှိကိုကျင့်တရားကလုံးဝပြတ်ပြသွားရင်လည်းကုသိုလ်မလုပ်ဖြစ်တော့ဘူး သေးမထူးနေမထူးတဲ့ပါသွားတာမရှိဘူးလားရှိတို့တို့ရစင်များအဲ့ဒါမျိုးမဖြစ်ရဘူးပေါ့နော်ပုထုဇဉ်တွေဆိုတာအကုသိုလ်လဲလွန်ကျူးမိတာမရှိဘူးလားရှိအကုသိုလ်လုံမိသလိုဘာလဲလုံမိဖို့လိုလဲကုသိုလ်လဲလုံမိဖို့လိုတာပေါ့ဟုတ်တယ်မို့လားအေးအကုသိုလ်ပဲလုံပြီးတော့ကုသိုလ်ကြတော့ကိုကမလုံဖြစ်ဘူးဆိုရင်မနစ်နာဘူးလားနစ်နာအဲအဲ့ဒါကြောင့်မို့သီလရှိမှကုသိုလ်လုံဖြစ်တာတဲ့ပြောကြည့်ပါ သီလရှိမှကုသိုလ်လုပ်ဖြစ်တာကဲပေါင်းရင်ဘယ်နှပါ၃ပါးเนาะရောင်ရဲနိုင်မှကုသိုလ်လုပ်ဖြစ်တာတရားတရားရှိမှကုသိုလ်လုပ်ဖြစ်တာသီလရှိမှကုသိုလ်လုပ်ဖြစ်တာဘယ်နှပါ
ကဲနောက်တစ်ပါးကကြတော့လုံလဝရိယရှိမှကုသိုလ်လုပ်ဖြစ်တာပြောကြည့်ပါလုံလဝရိယရှိမှကုသိုလ်လုပ်ဖြစ်တာကုသိုလ်လုပ်တဲ့အခါလုံလလေးတွေစိုက်ရတာမရှိဘူးလားကုဒုဒုရောဇင်တို့ဒီမှာလာတာဆိုရင်လုံလမပါပဲရောက်ရလားမရောက်ဘူးဒီတရားခွင့်နဲ့ကိုဒီတဲကိုမရောက်နိုင်ဘူးလုံလဝရိယနဲ့ဒုဒုရောဇင်များလုပ်ကြရတာမနှက်ပိုင်းကိုကဲဥပမာကဲဆုံးလောင်းညင်းနေဆိုရင်ဆုံးထချက်ရတာမရှိဘူးလားရှိတယ
ตะดิลีก็อ้อมไม่มายาล่ะกุตุลุผิดดาเปียวจิบ่าลุงละสีมากุตุลุผิดดาแกป้องหยังปะนะบาเลบายะแกนอกตะบากะจะรอตะดิสีมากุตุลุผิดดาเปียวจิบ่าตะดิสีมากุตุลุผิดดาเอตะดิลีก็อ้อมไม่มายาล่ะกุตุลุโลอุมาผิดมากุตุลุรีโลอุมาผิดมา ง่าอัตยวยก็บลาดดอยาลาบีบากุตุลีรอลุอุมาผิดมาตะติสีดาลีดิบ่สิอูล่ะสิไอ้ตะติลีสีมาไอ้ปู่กูว่ากุตุลุผิดดาเป้าหยังปะนะบางาบายะเปียวจิบ่าวบาเดแลยองเยไหนมากุตุลุผิดดาตีละสีมากุตุลุผิดดาลุงละวริยะสีมากุตุลุผิดดาตะติสีมา กุตุลุผิดดาแกนอกตัวปัญญาสิมากุตุลุผิดดาเนี่ยภาษีมาเอปัญญาสิได้ปู่กูอ่ะอกงสัญญ์เนี่ยงาอัตตะบลาวยะเตยารั้นสู้ยงากะบลาวยောက်นี่นอกหนีผู้สู้ยอปิณียะดองบลาวเวเจนเนาะดาดาမျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေစဉ်းစားဆင်ញင်ကြည့်ပြီးတော့ปัญญาสิได้ปู่กูอ่ะပြစ္ဆုတ်ပံအတွက်ကြည့်တယ်လို့နောင်တန္တရာအတွက်ပါအကုန်မကြည့်ဘူးလားကြည့်တယ် เออแล้วเจ้าหมู่ปัญญาสิมากุตุลุผิดดาเนี่ยสุบ้องเนี่ยเตียปันนะบาชอบบามัตตาทะผู้ไม่รู้ล่ะรู้เด้เออแล้วเจ้าหมู่กู้เยยัวมาเว้ผิดๆนบีเนี่ยมาเว้ผิดๆกุตุลุผิดดากูสิลุลุนี่เด้ลุไม่ทินไล่เนี่ยดีเตียชอบบาไม่สิกุตุโหปิสิองค์ษาสิองค์เนาะลุผิดเยล่ะไม่ลุผิดอะแล้วเจ้าไม่มีอ๋อเปล่าจีบ่าวบาเด้เลยยองเยไหนมากุตุลุผิดดา ตระดิยาสิมากุตุลุผิดดาตีละสิมากุตุลุผิดดาลุงละวริยาสิมากุตุลุผิดดาตะติสิมากุตุลุผิดดาปัญญาสิมากุตุลุผิดดาป้องหยังปะนะบาเอริ6บาสิตูริกากุตุลุผิดนี่จ้าล่ะเอริปู่กูกุตุไม่อยากล่ะอยากดิเตียไม่สิได้ปู่กูริกุตุอยากเหรอไม่อยากตะปิเป้เนี่ยอัตตะจีตีราตีตัวได้กุตุปามาตัวได้ปู่กูนี่ผิดตัดเด้ แกนอกซုံးนี้ตะคู่ก็တော့ดุตุรเซมยาตะนี้ตะนี้กูพญาเยอ้อวาระนี่ตะลงตะลงပြောดาเลยสิพญาရှင်เยซုံးมาอ้อวาระบาเลยพญาရှင်เยซုံးมาอ้อวาระเอพญาเยซုံးมาอ้อวาระพญาရှင်กูรอเมี่ยฮ้อดาเดลูกตาฤอะด้วยก้องหยาก้องจองนี่ซုံးมาทาเดสกาฤญาสวาสิเดเลยอ่ะสกาฤตะลงมัดทายะเนาะคันเตยาเบญโยย่อจีวาคันเตยาเบญโย นะวิสติขันธยาเปญโยนะวิสติย่อจีบ่ขันธยาเปญโยนะวิสติบาပြောတာတော့ဆိုလို့ရှင်သီးခံခြင်းတဲ့ကောင်းတဲ့တရားမရှိဘူးပြောကြည့်ပါသီးခံခြင်းတဲ့ကောင်းတဲ့တရားမရှိဘူးပြောကြည့်ပါဗါတယ်လေသီးခံခြင်းတဲ့ကောင်းတဲ့တရားမရှိဘူးပြောကြည့်ပါဗါတယ်လေသီးခံခြင်းတဲ့ကောင်းတဲ့တရားမရှိဘူးသီးခံခြင်းဆိုတဲ့တရား ดุตุรเซมยาเบเนียมายောက်ๆโลกกูอศีปิเสียเดเบเนียมาเว้ยောက်ๆอะหริปกกูจีวาตุ๊ดแต่อ๋อมินเสียเดเบเนียมาเว้ยောက်ๆอันเนี่ยกินเสียเดเอ้อเจ้าหมู่ติขันพุโลดล่ะไม่รู้ล่ะรู้เด้เอ้อะหริสกาลีหมัดตาทาไปแล้วดุตุรเซมยาเนาะเอ้อเตียเว้ยอะคู่จิ้มบะไปแล้วกูดีมาเปล่าแก่ได้อัจฉะนี่ตลอดไม่มีอูล่ะอะหริอัจฉะเลลีนี่กูก้าวเน่มามัดตาทาไปแล้ว เออดีอัจฉะเลลีတွေเนี่ยကြီးကိုမိသားစုအရေးကြီးပွားတိုးတက်မှုနဲ့ပတ်သက်တဲ့အရေးနောက်အမြင်အယူမှန်ကန်မှုနဲ့ပတ်သက်တဲ့အရေးစိတ်ထားဖြူစင်မှုနဲ့ပတ်သက်တဲ့အရေးကုသိုလ်ရာရေးနဲ့ပတ်သက်တဲ့အရေးဒါမျိုးလေးတွေဖျားရဲ့အဆုံးမနေနေပတ်သက်ပြီးတော့ဒုသူတော်ရှင်မြတ်မှတ်သားထားပြီးတော့ကိုဘဝတဲ့ထဲ့၃ညဘုကျင့်၃ညဘုမလိုဘူးလားလို့တဲ့အဲ့ဒါမျိုးကျင့်၃နေဆိုရင်လောကလူသားလူဖြစ
တ
ဒီတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်ဖိုးမဖြတ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လေတွေ့နေကြုံနေဆုံနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင်ရလေအောင်ဘုရားရှင်ကိုရောမြတ်ရဲ့တရားတော်များကိုနားလည်အောင်သဘောပေါက်အောင်လေ့လာမှတ်သားပြီးဘဝနဲ့ဓမ္မတထထဲကြအောင်နေထိုင်ကျင့်သုံးတတ်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်း